ဒုက္ခရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့ဒုက္ခရဲ့ဝိုင်းတော်သားတဦးဖြစ်တဲ့ Hazelway ဖြစ်ပါတယ်။ကျွန်မအခုဖတ်ပြပေးမယ့်ဝတ္ထုတူလေးကတော့ဆရာလက်ပံရေးသားထားတဲ့အိတ်တန်းဆိုတဲ့ဝတ္ထုတူလေးပဲဖြစ်ပါတယ်။အိတ်တန်းသားကိုဖြတ်တော်ဝမျက်လူကိုဖြတ်တော်အရက်ရှင်ကိုဖြတ်တော်တစဲတဲ့အခုတော့ကျုပ်သားဖုန်ကြီးကိုဖြတ်တာမိညက်ဖြစ်နေပါဘောလားကိုပါအိုင်ရဲ့မဲငင်းပုံတယောက်ခင်မွန်းဖြစ်သူဖိုးပါအိုင်ကိုတိုင်တရင်တောကရီပြဝေးနေရချီပြီတောကမရောက်လို့ရရှိယူလာမဲငင်းပုံဘွားမှာခဲရကက်စစ်မွေထားခဲရတာပေါ့စားဆိုတဲ့ဒီသားလေးတယောက်ပဲရှိရပါပဲမိငင်းပုံဝမ်းကကျွပြီးဆိုတာနဲ့ပေါ့စားလေးကိုဘိုးတွေဘွားတွေကရောဘိုးဘအိုင်နဲ့မဲငင်းပုံတို့ကပါရွှေလိုစုပိုးလိုဥခဲကြရတာလေမဲငင်းပုံပဲဖြေနိုင်ပါမတော့ရွာတောင်ပိုင်းကကိုဩဘနဲ့မဲစုံတို့ရဲ့သမီးရှင်မိညက်ကဦးစဉ်ပင်ငိနာနောက်ခိုးရပါသွားပြီဆိုတဲ့တဲ့င်းကလေတရွာလုံးမိုင်းလိုဦးနေပြီလေရွာတဘောရက်တဘာဝကိုကတယောက်တီးလိုက်တာနဲ့မိကိုကျွလျှောက်ရွာစဉ်ပြန်ရတော့တာကိုမဲငင်းပုံရှက်လာကြည့်ရဲ့ရင်တွင်းမှာဖြီးမစိမ့်နိုင်သလိုဒေါသအဆိုင်ခဲတွေကလည်းအုံဖွဲ့ကျင်းဖွဲ့လိုပင်နေပြန်တော့တယ်။လူရဲ့လာကြည့်ဦးစင်းရဲ့လိုလေကြိတ်မနိုင်ခဲမရနဲ့ယူကျုံမရဖြီးရလွန်ပါရဲ့။ရှင်ငင်းပုံညိမမဟုတ်ပေါင်းအေးငါလည်းဖအေးပါအေးမခံစားရရှိပါမလား။ဒါပေသည့်ဘဲတက်နိုင်တော့မတော့ဟ။ဦးစင်းကိုယ်တိုင်ကရွှေထက်ကြည်ဖြစ်ချင်တာကိုအေး။ဖိုးပါအိုင်ရဲ့စကားသံကတိုးလျညံသာလွန်လာသည်။ဝမ်းနဲ့ဆွေးမြေ့မှုတွေကတော့အတိုင်းသားပေါ့လေမယားဖြစ်သူကိုဖြေနိုင်ပါစေကြောင်းနားချနေမိပေမဲ့ဖိုးပါအိုင်ကိုတိုင်ကရောဖြေလို့ပြေနိုင်တာမှမဟုတ်ဘဲဆိုတက်လာတဲ့မြေကြီးစားတွေကိုလက်ခုံချမ်းကြီးတစ်ဖက်နဲ့ပုတ်တိုက်ချလိုက်ရင်ကြမ်းမြင်ဘောကစေဘောလေးဒူကြီးကိုကောက်ခါကြံရမရဖွာရှိုက်ချလိုက်မိတယ်ကျုပ်တသက်အရက်ကကျုပ်ကိုမေတော်ကြီးလို့အခေါ်ခံရတာကိုဂုံယူဆုံးကိုပါအိုင်ရဲ့တော်ရောကျုပ်ရောဖုန်ကြီးရဲ့ခမဲတော်မဲတော်ဆိုပြီးအရက်ထဲဘလောက်များမျက်နှာပန်းလှခဲ့ရသတို့။ตาရီနာရီပဲနေရာဖြစ်ဖြစ်ရှီတန်းကနေခဲ့ကြရတာမဟုတ်လား။ကျုပ်တို့မှာตาဖုန်ကြီးကိုတကုံလှုပ်ခဲ့ကြရတာလေတော့။မဲငင်းပုံကပြောလေပြောငိုလေငိုတယ်။မဲငင်းပုံပြောသလိုပါပဲ။အညာကြည်လဲဆိုတာယဟန်တန်ကအလွန်ထွက်သလိုယဟန်ရဲ့ခမဲတော်မဲတော်ကိုလည်းအင်မတန်နေရာပေးကြတာရဲ့။ဘယ်ပွဲတက်တဲ့ဖုန်ကြီးမဲတော်ဟာဖုန်ကြီးခမဲတော်ဟာရဲလို့မျက်နာပွင့်လာတာကိုအဲ့ဒီအတွေ့ကိုကမှားနေတာဤညီကတောက်ကိုနှမျောနေတာမှမဟုတ်တော့ပဲမဲတော်ကြီးဆိုတဲ့ဂုံကိုနှမျောတာဤဒူမြာလူစိတ်ကလည်းတဲလဲစမ်းကြဲတကူဟာကိုယ်စိတ်ထဲကမြစ်တားလို့အောင်းမိပေမဲ့တွေ့ကြည့်ပြန်တော့အတ္တဖြစ်နေပြန်ရောကိုညီသားလည်းတရားမသိတာမှတ်လို့ဒါပေသည့်ဓမ္မတတ်တရားရှိပါညာလဲတိန်ပါငဲ့ွက်လက်ဆောင်ပြည့်ဤဆိုသလိုပေါ့ဘောဘာအိုင်လေကိုရင်ထဲကအပူကိုတတ်နိုင်သမျှမိထားပြီးမဲငင်းပုံရဲ့တော်ကားကိုသာဖြည့်စည်တိုက်နေမိတယ်။မဲငင်းပုံဘလောက်တောင်စိတ်ထောင်းကိုကြည်လိုက်မလဲဆိုတာဖိုးဘာအိုင်မသိရှိပါမလား။တားကိုအင်မတန်ချစ်တဲ့မိခင်ကြီးပေကိုတားဖုန်ကြီးများကြွာလိုက်ရင်အရေးတကြီးကြီးနဲ့ဦးခိုင်မဝကြည်နူးမဆုံးဖြစ်နေတတ်တာ။ဟောတားဖုန်ကြီးများအိမ်မကြွာတဲ့ရလေးမကြလိုက်နဲ့ကြာလိုက်တာနဲ့မမမကြမ်းများဖြစ်တော်သလားစုံကကွန်ကတ်များကြွားရသလားအဟောအပြောများပင့်လို့ဖိတ်လို့လားဆိုပြီးကျောင်းကိုချက်ချင်းပြေးကြည့်တာပါယောဖိုးပါအိုင်ကတော့ယောက်ျားသားလေးဖြစ်ပြန်တရားတက်ခံကလည်းရှိလေတော့မိန်ငင်းပုံတော့တောင်းမတောက်တော့ဘူးပေါ့ပေါ့စာလေးငငယ်ကရွာတောင်ဘက်ကထိန်ငန်လေးကိုဖိုးပါအိုင်နဲ့အတူရေချိုးလိုက်လာရင်ရင်းနေဘူးတယ်အဒီတုန်းကတော့ဖိုးပါအိုင်မှာဖြီးမစဲနိုင်လောက်အောင်နောက်နာဘူးပါယေတခုခုများဖြစ်ခဲ့ရင်ဆိုတဲ့အတွေ့နဲ့ပေါ့လေဒါပေသည့်ဖုံးရှင်ကန်ရှင်ဆိုတာတောက်ကိုတောက်ရမယ့်အကြောင်းကရှိလေတော့ပေါ့စာလေးတေကံမရောက်ခဲ့ပါဘူး73နှစ်သားကလေးကတာမဏိဝစ်ပြီးရွာဦးကျောင်းဆရာတော်ကြီးစီမှာတင်မုံကြီးလိုက်ခဲ့ရတယ်အသက်20ပြည့်တော့ပဇင်းခံလို့ယဟန်ဘဝကိုတက်ခဲ့ရပြန်ရောအဒီနောက်ကြတော့ပခုတ်ကူစာတင်တိုင်းမှာစာဝါလိုက်ပြန်နေဥပဇင်းပညိန်တော့အဖြစ်နဲ့တော်လေးတော်ခဲ့ပါပြီရဲ့ကြော်လေးကြော်ခဲ့ပါပြီရဲ့ဓမ္မစရိယာလည်းအောင်ခဲ့ပြီဒီနောက်မှာရွာဦးကျောင်းနိုင်ဆရာတော်ကလည်းအရွယ်ရလာပြီမို့ဦးစင်လေးကိုရွာပြန်ပင့်ခဲ့ရတာမို့လား
Ponoji Mishiro de Achi, Uzin Pinin Dagu, Jondai Apodong, Lia Tage Jarali, Akuro, Yama Minsi Toke Babola. Poba ai, Tayagani, Menin Bongu, Song Eji Lady. Menin Bongaro, Shiny Zebabi. Poba ai Pure de Yadabogule, Nawin Bong Bobaye. Dabi di, Yujo Miare Kansa Jedriga, Mielo in Sima Atenda. Juta Yehangu. Ayaka nepye gaye mago sula tadoreli. Toga jaga, megin deo ye mita diago, poba ai nale rabo. Dabi me, matana indobili. Nyimbo ye. Uzin lile hoge burawei. Nati logi a nandi dore. Logama, gaye can ludu shi de la. Do piashendoma, gaye yusu kaya di rabe. Poba ai, ene winkerore. Menin bongaro, ain't she meet a limboga, piagli tema, bonbongi tileta. Mikin togamo, can saba zero luda, poba ai, nale be like me by a lee. สนอบโยกูยินตะบาเนจองตางเงลีเดียวกะเมญญิงบုံอินชีมาซ้นคันยัดเจกูยินตะบากะตะเบกะลีป่ายลุตะบากะรอจุยีกวานิเดงาเซนใจกะลีกูซวยเลียตาปะซูตูนองๆวึดทาเดจองตางเงลีเยละเทมารอจี้สีลีกะชาชาเลนิลีเยเมญญิงบုံซ้นลองยิเมยีจามิเดตาปะซินกูลวนไลตามะลีปอกซาลีงิงเงกะเลดีลูเวซ้นคันถั่วยารามะหุล่ะ ပေါ့စာလေးကတပိတ်ကလေးပိုက်ပြီးအိမ်ရှိရလိုက်တာနဲ့အိမ်နဲ့ကြော်စမ်းမအောင်ကိုရင်ရဲ့ပူကပူတပိတ်နဲ့အပူအကိုထွက်အောင်ထညလေးနှလုံးသုံးလုံးဖုံးပြီးရေအီအီကလေးများသုံးဆောင်သွားစမ်းမအောင်ဆိုကပါဇက်ကလည်းပြောရင်လက်ကလည်းတပိတ်ကိုအတင်းယူပြီးအိမ်ထဲကိုပင်လာပင်ရဲ့စွန်ခံပြန်တော့လေကိုရင်လေးတပိတ်ပူခံရကြည့်ရဲ့စွန်ပြင်းတပိတ်လေးရကြည့်ရဲ့ဆိုပြီးကိုရင်စီကတပိတ်ကိုဆွဲပိုက်
ma asa jang meng lo meng nying bo le shok khe ya da. Aku ro di a chen nui go pian loin yin meng nying bo mien yi cha yong ka lwe lo ba miya tan nai ba ma do u zin ye. Luan la ji ye. Dane di ye ma a sin ma bie ba le za. Tata lo yahan win net ni la bi ma lu wit le khe li ro lu a yi lu a ya tat juan ma le za. Sa wit ni ye atwe yo yong tat gan tat ba ma la.大大为么呀大为要接表妈妈啦每年不因西马该演查的他来有钱娃妈对对着演的没的所以这个片抓了家鸡不因西的妈妈要给别帮妈猜你的不把人家烂口妈他的问题因你变烂开呀的你对个家给比所谓没没你的那个路吧呗每年不没没那么不大一行过被乱拉去耶路为几年大过来米亚妈叫拉的大批都讲嘞，阿里尼格嘞个明日过考比，有阿几个送给人好啦。阿可哟，大瑞的米瑞亚尼哟啦。对来边喏，每年不一年女多的噜噜，大不是那边牛仔皮亚罗梅路，直接吃天给阿古。牛仔苏嘞阿对呢，对哩个不跟你皮亚边呢。你阿个么乱乱不拉新年不耶？你穿女嘞嫁给爸爸个伊，你个为的那个菠萝梅拉的个伊。普巴爱我古别伯家呢每年帮我烂表来着。每年不当到的了普巴爱我罗一十几年喇叭的。一里不随多个要你路哟别表多没为的那么没陪。都一叫你都喇叭大人好啦。普巴爱我个巴黎面的那把门路。普巴爱我每年帮我烂表演起码恰恰的那看被几公一克里的个公约的越过右边。See the pay, tone the day, shah the sinet, gundi lingazet tebi yaga, basone to the lady. Dadi le, poba ain't a dreddle, a use way a jimmy piloni bo. Lepa galido ma muni yama, silly galido ma shiny yama. Dilu mam hope, bazet ani, gatuinega, chindalulu kanza yadatago. Meny bongaro, poba ain't purago jabi me, saga no le, con don't yaminido babu.普巴爱谁个？每年帮提拔，晚点接水买路基。每年帮他啥？普巴爱个，这丫头包谷，一到站里烧焦米巴耶。伊哩，
may nhìn bông cà rốt mì mật ago. Di ubo dọ, chỗ tí la yu lai omado. Chong kèm yam yau da cha la bó. Sia ro gin nè lê sa mi bio oma. May nhìn bông a, nè kèn da bênh tôn nè tèm mì o ligu ma la bì, pu ba anh bì gu cha lai day. Bido, mi bù rè, de kout ta wèn bì, hing quá gali de go ba yu la bia nè. Leng go mi yan nè ya, di ku bi gali bò ma bè, nè zin tèm mì sa cha ra go. Anya ye da ma ye gale, a kè sè sè. อยู่ติดติดเนี่ยนี่ยัยเป็นไม่ทุนไอ้ดูดูดูอันยามยามจีเอตมาเยโกนี่เสียเลวยาดาป้าเอ๋ลูกจังพี่โอจาระกูฮู้เล่ฮู้ไปเอ๋ไม่จีรู้ตมารู้มียาเยก้ามีเย่เสียนี่เอาเอเดตาลีเอ๋อุบงสาวตัวมาสวยนอตัวป้อเอ๋ตากูล้วนนั่นเนี่ยจังยี่จังแกนตัวบีตายังหุยตะกูตัวชูราเราไม่เชื่อเสียเนี่ยป้อผู้บ้าไอ้ไม่ยิ่งปุ๊กจังกูตีบ้าไม่ยิ่งปุ๊กเย็บเนี่ยสาวจีกาเล่ ผู้บ่าวไอ้แม่ยิ่งปุ๊กจังกูตีบ้าแม่ยิ่งปุ๊กเย็บเนี่ยสาวจีกาเล่ผู้บ่าวไอ้แทนดูจังเงี้ยยาวตัวเลยเจ้าหาเจ้าพาลูกตัวป้อสูเรียนไม่เนี่ยบีมิวผู้บ่าวไอ้แม่ยิ่งปุ๊กจีเย็บพิองไล่ทีแม่ยิ่งปุ๊กตั้งนานเลยตั้งนานลาบายเอ็มเอเดนเลนส์เอต้าสวยจีเด็ดไม่แม่โอจีกูผู้บ่าวไอ้ก็อยู่นาเตียบายเอลีอายุเอ็กซ์เองก็เด็กอ่ะผู้บ่าวไอ้เนี่ยตาพี่ตัวป้อไอ้ยิ่งตาจีจีเนี่ยวิจิวงเอ
ပြပီးထမင်းဝိုင်းဝင်လိုက်ရတယ်။မင်းငယ်ပုံကလည်းပုံပုံလေးထိုင်လျက်သာခူထားတဲ့ထမင်းစလုံးကိုဖူပါအိုက်ကောက်ကန်လိုက်တယ်။ချီကင်းလက်ခင်းရဲ့လိုမှစီမနီအပေါင်းထမင်းငယ်ဖို့ဟေးရွှေရွှေဆန်ပြီးနေကဖခါနဲ့မြင်းရေရှိရေးစားလိုက်ကြတာပါပဲ။မင်းငယ်ပုံကတော့စားနေပြီသည့်ဟုတ်တီပတ်တီမရှိလား။တူကနန်းစိတ်ကနန်းနေသားရဲ့။မိသားစုမစုံတဲ့ထမင်းဝိုင်းလေးကိုကြည့်ရင်မင်းငယ်ပုံခံစားနေရ
ီတတ်တယ်လို့နေစီတော့လို့သာအောင်မေ့လိုက်ရတော့တာပါပဲ။ဟေးညိုပြရော်စမ်းအေးဒွေလီရဲ့မြေပဲလေးတစ်စိတ်တစ်ခွဲကိုကြိတ်ပြီးစမ်းအောင်အေးစုံစည်းလေးများမဆားရတာကြားလာပါပါကော။ဟင်းချက်ထဲမခံနိုင်ပါ။အတုံးနယ်လေးများတော့စုံစည်းကမှမှု့ရတဲ့အေးလေးတဲ့အေး။မင်းငင်းပုံကဖိုးပါအိမ်ရဲ့ပစိုးဟောင်းလေးနဲ့ထုတ်ထားတဲ့မြေပဲတုပ်ကလေးကိုရွက်လာရင်ညိုပြအိမ်ထဲဝင်လာခဲ့တယ်။နှုတ်ကလည်းညိုပြကိုအိမ်ဝိုင်းဝကတဲ့ကအော်လျက်သား။ညိုပြကလည်းစီစုံတဲတဲမှာသကောတစ်ချက်နဲ့မြေပဲရွေးနေရကနေအိမ်ဝိုင်းတကားစီလမ်းကြီးလိုက်တယ်။အိမ်ဝိုင်းတကားဆိုလို့လုံလုံချုံချုံခန့်ခန့်တဲကြီးဖြစ်ဟုတ်ပါရွာတောင်ဘက်ထတော်တွေကကိုဖိုးကျွက်ကောက်လာတဲ့ရိုးလံခတ်တွေနဲ့ကျူးတို့ကျတဲ့ကာယံထားတာပါရွာတလေးရွာထုံးစံမို့အရင်အတာအဖြစ်သာတသက်မမတ်သဘောရဲ့ကိုရွာကိုရက်ထဲမှာတကားမပိတ်လဲတခိုးတဝက်ကြောက်ရတာမှလို့ဝိုင်းတကားမလုံလဲစိတ်ချလက်ချအိမ်နိုင်ပါလေမလာတဲ့နှွေညများဆိုရင်မကောင်းသူမကောင်းသားများမကြောက်တတ်လို့ကတော့လမ်းဘေးမှာထိုးထားတဲ့ကိုပြက်တွေပေါ်မှာပင်ယောက်ျားမိန်းမအိတ်တက်ကြသေးရဲ့ဒါသည်ပင်လွတ်လပ်လာတဲ့အညာရဲ့အရာသာမဟုတ်လားဒွေလီငိမ့်နေတော့စီလိုရင်အိမ်လာယူလဲပါလို့ပြောထားတဲ့ဟာကိုဘက်နဲ့ကြောင့်မြေပဲတွေတည်လာရသတုံးအိုကြီးအိုမတုံတုံရင်ရင်နဲ့မတော်လို့ချော်လဲနေမှာဖြင့်ဒွေလီတို့အစားတော့ရောစီကဘလောက်ကုန်ပါတဲ့တုံးဒွေလီတို့များပြောရဆိုရတကယ်လက်ပေါက်ကတ်လာတယ်ညိုပြကလည်းအိမ်ထဲဝင်လာတဲ့မင်းငင်းပုံကိုစီပြီးစူတယ်စီလိုစီစားလိုစားယူလှဲ့သုံးလဲပါလို့တကယ်လေညိုပြကိုတိုင်မှားထားတာပါတွေလီငိမ့်ပုံတို့ကအသက်ကြီးလာပြီရှိတဲ့ရာမြေလေးတွေကိုမြေစုချပြီးလောင်းကအောင်စားနေကြရတာမဟုတ်လားတချိန်ကတော့ဖုန်ကြီးမေတော့ဆိုပြီးရွှေတီဆောင်းနိုင်ခဲ့ကြပါရဲ့ตาဖုန်ကြီးကလည်းလလပရွှင်လေတော့ဖိုးပါအိုင်နဲ့မင်းငိမ့်ပုံတို့အတွက်မပေါ်များလာသည့်တိုင်မရှာပါလားပြောတာပြောရတာပါအခုလေနွမ်းနွမ်းပါပါချိုးချိုးငငယ်ဖြစ်မဟုတ်ကြပါဘူးဒါပေသည့်သူတို့လင်မယားကိုတော့ညိုပြကိုတိုင်ကိုကတတားတာပြီးချင်းကန်းချင်းနေတာလေညိုပြယောက်ျားကိုဖိုးကျွက်ကလည်းဖိုးပါအိုင်တို့ဒွေလီငိမ့်တို့ကိုအင်မတန်တန်ရောစင်ကြီးရှာပါရဲ့ငါတူမရဲ့လက်ပေါက်ကတ်တယ်တော့မဟုတ်ရပါဘူးဒွေလီကဖြင့်ညီတို့စေတနာညီတို့မြေတာကိုသိပါဒါပေသည့်ဇေဘိုးဓမ္မတာမြေတာတခြားပေါ့ဤတူမကြီးရဲ့ငါကြိတ်ခိုင်းတာကဇေဘိုးတသက်ပေါ့ညီပေးချင်တာကမြေတာပေါ့ဤညိုပြကဒွေလီငင်းကိုမျက်ဆောင်ကြီးတောင်းကနေထိုးချလိုက်တယ်။ပျော်တဲ့ရန်ကောတော်ဆိုသည့်အကြည့်မျိုး
Nyubiabi ma, be unide, machone, mamia menugale, nyubiago giin, gai, benne shiza, so let me alone de nepion sasa. Menye bongaro, season y biga, and naso nide, piajambogo, bongane tang chalai de. Piazo boma, season got senare, seize driga, a set ye. And in it a lalaga, see a urigo, so mutare, season gigaro, a see what ne waiting ye. The thayang piabi, see yang de lele ye. Songjiga, Nabajo, Nabajiri male, Buenidiga on Kenny Baye. Menye bonga, Nubia latega, mibe sagojigu, sway you like be, a changue mibe rene, a sidrigu, bia capi, quenny lighty. Menye bonga, Nubia in yakebari. Yami yinle, lulu pianam hotobu. Songzi maga, bay we bay biare lotamari nemo, lu sondalu, sakale son lade. You are the day yet the day mia jajin, Nubia season to aluda. Saja now jari hago. Dinim ya e, bezi mishiro, down to remia shunje, suram yoga depo. You are now banga, punine, a she banga, kendo do, baji toye yagenema, bayo bombi ma chain to inido. Kendo yema, munyune milo, kendo ji a yakayaje, suram yuriga the doi. Nubia season la lima, the dinso, a dinso jayara. Dulin yene so no pioya ome. Jomale, de yare nibidi. Dulinega do ya gabi gendo. Hoteloga, Jomo, Sanla, Musega, Biao de, Duliye. Machoga, Bayu niagane, Menye bongu, Saga do like de. Menye bongale, Dodom yamalopu. Biozan e, Natang yajaye, Sura the bonnet, Nini like de. Machoga, Saga yalido, Menye bonga. Benerong e, Sabiobala, Sure a gene, Nelago, Binti like piane. Machogale, Sabioya gano, Mabioya gano, Chinche ni hand to waye. Menye bongaro, anama chatare, dan u benega, never ten yet alongo, nibi, bazone to tega wa like dida. Biro, miji boma, guyuque can be chatare, tau yi urega yego kaka, the chai tau like di ye. Jo biojena, jo mon san la piano dago biojenam hobabo duili ye. San la ga musema, duili da uzin bosane duigetao biojena. Menye bong, secondet don dore. Mamio linked it that in the gum hola. Can I go to Kulo? Jin's in it a do can I yat the luabe? And in it la la king only get it to garuga, the jay, ta joa la pian chibi. Ta so the sakaloniga, may nebu yen alone do go, don't sign to as him at a babe. Hey, Micho! Biozamai! Salane duro, nada oozing up papio like the dedo. Duru a singo be the dela. Janja mamayo, shija ye lai. Gali dulu dwell on in a pinny villa. Menye boye, a midwiga, ye bemoe nina ombi. Miji bogo, mibe sagoji piangane chabi, macho anaga ka, migoni tolidora. Machoga, the bean chaga. Jole duigere, surabe diaraba duilie, suro. Menye bonga, me ma nei, ni milule, bagan, madan, nyon yasuin, sonny on dia mam hoba. Nga san lassi doami ome, suga, basu honly de ga te tolare mibedu. Anama she did down near Telebi, Basuli Gambo Dinye Tratari. New Biagaro, Dizaya U Maji yet Babu, Batu Gulumia Ibaro Maduluda, I'll meet me barori. Hogo hoge la nyimbo ye. Bian la dole duya rabo ee. Nyirem hobao. Nga le matigi no duito ha chinsanta ee. Puba ai sui sui mimi ji bio chalai de. Da pietu bao sago. Deke le duijin la di rago. Me nyimbo bubi simagang pima solo da. Puba ai mute kearam hola. Aku me nyimbo nga san la si ga jage de mia. Puba ai go pao de bian charo. A da ja nebi piete anali ga. Sugane pia piamipo. De ya shide, so be di. A the warm gong candam yaro. Di the mudia ne bema, muchi boji to naline. We all got ye linjo, simio nea omamola. Hoba the sudo. Down down da da shi, biangeva omelo su shadade. Kamiamia, a sema pi lama di bando. Galida gaune, balao down yon like gana ya shamado. Jopian doin yena laji ye. Nitanida, jakebe me. Migin de oye da suega, balumia piana bamado. Dugada, dubuane du achi jare, suvi di.
mi ba ro mi ta ta bo a ya ta zo ta mi zo ga ro chu lai no la twe sia ye lo di nwe ta mye me shi le ro me ngain bon a pho pu lo wi ngi mi ya ba ye paw sa le khan ngai ye ga me ngain bon ya da ga ywa da ga hle pi zi yaung bu de bo ri bwa de ga tu ro ne tha ge zan ma he so ra taung me ngain bon sai ma cha nai ge bu khan taung khong tin pi ta lat ko swe yin ywa sin hle ge da ba yo paw sa le ga le မအီကိုမျက်စိအောက်ကအပြောက်ခံတာမလို့မိခင်နောက်ခြေတူအောင်တကောက်ကောက်လိုက်ခေရှာတာဖိုးပါအိုင်ကတော့ထိုစင်ကမင်းငိမ့်ပုံတို့သားမိကိုကြည့်ရင်ပျော်ဘူးတယ်လိုက်လဲလိုက်တဲ့သားမိတွေပါအေးမအီဖြစ်သူကဝီကျင်ထွက်ကားစားကြက်မာကြီးလိုပဲသားဖြစ်သူကတော့ဘာထူးတဲ့တော့မဒန်းကိုသားခင်တယ်လို့ပဲတငင်ငင်နေတယ်လေမယားကူကြက်မဒန်းနဲ့နှိုင်းပြီးသားဖြစ်သူပေါ့စားကိုတော့မိခင်ကိုအပြောက်မခံနဲ့ကြက်သားပေါင်းနဲ့နှိုင်းသေးတာဟာကောင်စန်းသူကနေ့ချံသွင်းစောလာကြီးလားကွာနွားတွေတော့အစာဝအောင်ကြောင်စမ်းပါကွာမင်းပြင်းပြင်းရှိတိုင်းစကြက်သိမ့်ရတယ်လို့ဖိုးပါအိမ်ကမင်းကြီးပုံနဲ့ပြောနေရကနေချံရှိစီခီယူကြီးအတိုင်းနွားအုပ်မောင်းထားတဲ့ဆန်ထူကိုလန့်အော်လိုက်သေးတာဆန်ထူဆိုတာဖိုးပါအိမ်တူမမပူစင်ရဲ့သားပေါ့လူပြိုမပေါက်တပေါက်အရွယ်လေးရဲ့လေသူခမရလဲပညာရေးစုံငန်းမတိုင်ရှာပါဘူးငငယ်လေးနဲ့တောင်ပေါ်တက်ပြီးနှအုံနောက်လိုက်နေရရှာတာသူကလေးကဖိုးပါအိမ်တို့မင်းငိမ့်ပုံတို့ကိုတော့ခင်တွဲရှာတယ်။နေဝင်ရီတရောဆိုရင်ဖိုးပါအိမ်တို့အိမ်ကိုရောက်လာပြီးရီဆွဲတန်းဆွဲပြီးရက်ထင်းခွဲတန်းခွဲပြီးရက်ဖိုးပါအိမ်တို့ကိုလည်းမအီသာတော့အနင်းအနှစ်ကလေးတွေကိုပါအားကိုးရပါတယ်။ဖိုးပါအိမ်တို့မင်းငိမ့်ပုံတို့ကလည်းဒီကလေးကိုတန်ရောစင်တွဲရတာပါပဲ။နွားတွေကဝါပါတယ်အဖေရ။ကနေ့ချန်ထုတ်စောလို့ချန်သွင်းစောတာပါဗျ။ဆန်ထူးကပြန်អော်သွားတယ်။ຫນွေပေါက်ဆိုတော့မြေချောက်ပြီးပွာရောင်ဖုံထူတယ်။နွားအုံနောက်မှာဖုံလုံးကြီးများလိမ့်တက်နေပြန်နေရွာလန်းတခုလုံးဖုံကိုးတွေဝေနေပြန်ရဲ့ဆန်ထူးကတော့ဒီဖုံတူကိုမမှုတော့ပြီသူကဖြင့်လုံတက်နေတဲ့ဖုံမုံချားထဲမှာတချင်းတီအီရဲ့မင်းငိမ့်ပုံကတော့မိဖို့ထဲမှာချက်ခန်းဝင်နေလေပြီဖိုးပါအိမ်ကလည်းတမာပင်အောက်ကကိုပြစ်ပေါ်မှာတထုရင်ွေဦးကလေးတစ်လုံးနဲ့မြေဘေးစံကျော်ကလေးတစ်ပကန်းနဲ့ရင်ွေလေးတောက်လိုက်မြေဘေးစံကျော်လေးဝါလိုက်လမ်းပေါ်ဖြတ်သွားတဲ့လူတွေနဲ့စကားပြောလိုက်နဲ့အထီးကျန်ချင်းကိုဖြတ်တန်းနေရရှာတာမို့လား။ချောင်းနဲ့ရေသေးသွားမဲ့ငထင်းကလည်းရေစီလေကြီးပေါ်ကနေဖိုးပါအိမ်ကိုနှုတ်ဆက်သွားပြန်ရဲ့။နဘိန်တရှင်ဆွဲနေတဲ့ငထင်းရဲ့လက်အိုကြီးဟာပတောင်းနေပြာဖျောင်းခန်းနေရှာပြီးထင်ပါရဲ့။လဲဝင်ရိုးတန်းကညင်ညင်ညံ့ညံ့မရှိတော့ပြီ။တကြွီကြွီတအီအီနဲ့ရဲ့။အညာရဲ့နှွေညံ့နေခင်အောင်မှာရွေးတယ်ဆိုယုံမြရွေနေရှာတဲ့နဘိန်တရှင်ရဲ့ခနောခနဲ့လဲအူတစီရဲ့လဲဝင်ယူတန်တအီအီရဲ့လဲမီနောက်ကဖုံလုံးကြီးရဲ့ဟာအညာရဲ့တရုတ်တကန်းကိုထင်ဟက်လွန်းလာပါပဲ။လဲကခဝဝီစီရောက်သွားမှာပဲပတ်ဝန်းကျင်ကပကတိအတိုင်းကြည်လင်သွားပြန်နေ။တိုးပေသည့်ဒီအကြည်ဓာတ်ကလည်းကြာရှည်မခံမြန်။တနေကုန်တနေကန်းရှင်ရှင်းထားကြွကြွဆူအောင်ပူခဲ့တဲ့တောင်းဖန်ဝါကအနောက်ခေါ်ရာကျွန်းစီဝဲမေးတင်အစွဲကျိုးပြီးမှမောင်ရည်ပြိုးလာခဲ့ပြန်ပြီလေ။တနေဝင်လို့တမိုးချုပ်ခဲ့ပြန်ပြီကောနေတွေဟာမြန်လွန်လာကြည့်ရဲ့တအောင်နေတော့ဖိုးပါအိမ်တို့အိမ်ဝိုင်းထဲကိုဆန်ထူးရောက်လာတယ်လက်ထဲမှာလေဒန်ချိုင်ကလေးတစ်လုံးနဲ့ရဲ့ဖိုးပါအိမ်ကဘာတွေများတော့ဆန်ထူးရလို့မေးလိုက်တော့ဆန်ထူးကအမကအမဲကြောက်ကြော်လေးပူခိုင်းလို့ပါအဘရဲ့အမင်းကြီးကမိဖို့ရဲမလားအမင်းကြီးစီတခါလေတော့ပို့လိုက်တော့မယ်ဟုဆိုကဖိုးပါအိမ်ရှိရာမလာတော့ပဲမင်းကြီးပုံရှိရာမိဖို့ကြောင့်စီတို့တန်းဝင်သွားတယ်ဟန်ကြသမကွယ်အမင်းကြီးကဟင်းချိုလေးနဲ့ဆက်သီးလေးထောင်းထားတာကွယ်အခုရှင်ပူးစင်ကအမဲချောက်ကျော်ပေးလိုက်တော့ဟင်းဆက်ဖက်လိုက်သမမင်းအပါဖိုးပါအိမ်တော်နှုတ်သီးတလုံးလုံးချွေတရွှဲရွှဲနဲ့ခေါင်းမပေါ်စတဲ့ဆားလိုက်အောင်မဲအမျိုးတော်ဆန်ထူလူလေးရောအမင်းကြီးတို့နဲ့စသွားစမ်းမင်းကြီးပုံကအမဲချောက်ကျော်ကလေးကိုလှည့်ရင်ဆန်ထူကိုထမင်းစားသွားဖို့ပြောလိုက်တယ်ခွင်းပေါ်ကမြေအိုထဲမှာဟင်းရည်တွေကတော့ပပွက်ဆူလို့ဟင်းရီတွေဟာငပိအမြုပ်တွေထားပြီးဘေးဘက်ကိုဝေးကျနေပြန်သေးတာငပိနန်းတွေဆိုတာလှိုင်းလိုင်းတက်လို့နေတယ်ဟင်းအိုးတွေကိုအိမ်ဝိုင်းထဲကခူလို့ရတဲ့ဟင်းရွက်တွေကိုပြစ်ထည့်လိုက်ပြန်နေပြည်ပန်းညိုကလေးလေးပါရဲ့ဟင်းနုနယ်လေးကတညွတ်နှညွတ်ကစွန်ယူလေးကတယူနှယူခြံစည်းပေါ်နွယ်တက်နေတဲ့လဲလူညွန့်ကလေးကလည်းတညွတ်တဆတောင်ပြောင်ရောပြီးကျိုးလိုက်တော့ချိုးလိုက်တာများဘာပြောကောင်းမလို့တက်အောင်နေတော့မြေပိုမြေပွားသုံးယောက်သာအင်းရှိကိုပြက်လေးပေါ်မှာလက်စုံစားလိုက်ကြတော့ခွေးကျွေးစရာတောင်မကြမ်းမောင်းဆိုတာမျိုးဖြစ်ကြရောစံထူးလေးကစားတော့ပြီးပြန်ချီပြီ
Poba Angaro, Pia Sinudoshima, Ogata Asama, Amya Wimu Asonati, Tangarain Jaja Yupa Buzolia Shide. Menye Bongaro, Eyare Queenie Libi. Aduiza Rigaro, Downtown E. Bolly. Susie Milai, Limpian Dolai Nebabe. Menye Bong Apuro, Dina Dile, Yakin Yam Yanidu, Eduwe Nuduwe Nebe, Gonlo Ya Oma Bali. เสียรอพี่อ่ะเดี๋ยวเบลออกมาเปลี่ยนอุ้มไหมพี่อ่ะลูราชินเลยกับพี่อาจีเนี่ยมาเลยบ้าพี่อ่ะเมย์ยิ่งบุเสียรอจีก็อุชาบีเปลี่ยนบุหันเปลี่ยนไรดีเสียรอจีก็รอกูจะมาเยี่ยงกูกับยูไซปูตามิงชาวารีอะคุยไปเสียรอจีมามาบุสุรานเนี่ยเมย์ยิ่งบุจังเป็กกูชอบลากีราวะจังยาวโดเลยประกันข่อยยาวสีไลติงเงินลีโชไลพยาบันโดเลไลเนี่ยเจรนาตงบ่าวกูผิวขุ่นยาดาบุลี อายุแค่ใดเท่ากับพงศ์กูที่พี่สิเลี้ยงตาบ้านกูเอาไม่มีเบี้ยโน่ไม่ยี่เวียเบี้ยเน่เวทีลาร์เอ็มยี่รู้กูแล้วคงจะเนตตุพิงย์งานเนี่ยใครได้โน่ลูดากูกูอามลูอามียาสวาดูมีเบี้ยเย่เสียรอชิมากับพี่อาจีกูบ้ามอกาเมย์ยี่บงกูอุปสรรคปิญญาจะเอาไม่รอไม่อยากกังลาเย่ลูเสียรอจีกับพี่อาจีกูสู้จีดีเย่อันนี้จะว่าดีกับเด็กเป็นยี่กับพ่อพี่อาเย่ลูมี เสียรอจีก็สิ่งน่าจีน่าเนี่ยเลี้ยวตละที่ดูรอเล่ห์ห้องแม่ดูเสียรอจีก็เอ็มแต้มาตีลาตมาดีพี่ว่าลูน่ามูโดดากูไม่มีมามหัวแม่เมย์ยิ่งปงตีไปเลยดาวสุ่ยเมย์ยิ่งปงเยอวิธนารีอัติพี่มาสู้แห่งจุ๊บไว้เมย์ยิ่งปงเสียรอจีกูอุชาพยานลาเคโรรีเนี่ยยังต้องแต่งเงี้ยจานีไปเลยเอ็งยังต้องเช็คแอนพิวแคนลีกาเวียอุมามหัวละเด็กกูเมียเนี่ยยังเนี่ยเสลวิโอลีสวีดี ผู้บ้าเอ็งย์เมย์ยิ่งปงโยก้าปูปูนุนุมาซาเจนจารามุนิซานิยาซานยาเบชะซาเบจาราลีแต่ชาอัลลูเยลูเล่เมย์เมย์ยายาเมชิลีโร่อาชาเปียวลากาเมย์ยิ่งปงจวบวินจีลารามามูเบกูโดจีเอ็งวินตัวองลีโร่กูดูมาเอ็งเมย์วินงามาเร่มาปูเซงเอ็งนายาโร่มาปูเซงก้าเมย์ยิ่งปงกูเอ็งเนกานิลันโอเร่เลเทมากาโนอาซาเชนองยิโกกันเลียตาโนอาจีนิปงปอบายเอ เวนอบาบุเอเอมากาเลนิบาจิเบจังเกราเออะคูดองจาลาจิเยสุบีเลจังบรังไลนิโยเมอะเชมีสายอังกาเลเชียอุมาเอเมญิงปงกาลันซะมาคานายะปีมะบูเซงกูสกาเปียนไลเตเอวายเนทีโรเวมินีโรบาบุอะมะลีดอจิเยงะปีเพมาโรอะมีนันเจมะนีบาเนโรโดอะตะดุยกาเพียนจีลาโบฮาวอะกูเชนทีเมสิออกกาอะเปียมะคานายจาเตบูลามะบูเซงกาอะเตจีกามา แกปูยังก็สุดที่ตัวเนี่ยเมย์ยิ่งปงกูมาคันจีมาคันตาพี่เอาแล้วสวารอเมย์ยิ่งปงเสกสู้ชีวีเฮ้แค่หน้าไม่เอ๋ยี่ห้านี่งับพี่พี่มาอามีเนี่ยเนี่ยไปเปียวเปียวซีมีกว่ากามีท่าเต่าเดบิสู้สู้งาก็ยี่ลูกเสียละเอ๋ยลูจีตัวมากูมีอะไรมาแกเนี่ยเตะเลยจีว่าโอเม่เม่งมาเมย์ยิ่งปงก็สั่นๆที่มาคันอ๋อมาปูเซงก็ควรจะควรเลยยี่ไล่ดามยาลีปีมาเจ้าก็จะมีสาระว่าดูจีเย่ลู เบียนเพียงพี่อะไรเลเทก้าโนอาซาตองจีโกพี่ชายเองเองเบ้ขัดตัวตัวไปจะเอางาลงอยู่ไรดีกายดอจีเย่เอ็งมัวเมะดูดูส่วนเลี้ยเพียงเพียงโยดีเจ้างาลงนอยู่ดองแต่ไล่อุสิดุเย่มาปูเซงก้ามีองเนกานี่ลลลลลนายอยู่ท่าเดจะอุลีดุโกเอ็งเนี่ยทบีเชนจีอปอการีเจ้าไปไรดีดีเจ้าอุริก้าสันทุเย่จะมาก้าอุเรจะอุริโบมีโบก้าลาเดดะอุสุลา พออุสุลาอะไรอุรีเราดอกมาจีบีเมอานิเดนจ้าโตเจอุรีรีกามาปีรามหัวละเมย์ยิ่งบงอ่ะมาปูเซงปีเดจะอุทกเลโก้แลนอยู่เลยบีกายดาพี่เลี้ยบีเอสุก้าเมย์ยิ่งบงเลทัวลากันเลยที่รู้บ่าวเบย์ยาตบ่าวว่ายาตบ่าวว่าเยาทงเซนเยาทงเซนสุราชีดมียากูมียาเดจาราเบลีกูก้าชีดซงซาดซงลูโรตุสีกายูตูก้างับปีตะขาเจงยูตะขาซาลูเบียโนกูเองกับปี ที่ลูเน่เป็นเล็บจ่ายราคูเห็นเขามีอะไรมาลูกาโร่ประตูอยากเงี้ยเวนซ์ซึ่งประตูสีเขียวเวนคู่กูแต่หน้าดอกพี่เลยจ่ายราจีอพูเน่โอเกะบอลีอดีกากาอูมาจังบุมหัวละจ้าเบดีอยากกาเมย์ยิ่งปงดูกูโร่แต่ตาคูแต่ตาจาราบะจ้าดีเบลีโอเกะลีมาสู้ชาบูเฮลูเอาไม่เนียรามหัวละ
ကိုဖြောဖြောလေးကြောင့်အင်းရှိတလေးမှဖြန့်ထားတဲ့ပွေကိုင်းချောက်တွေကိုတပြည့်စီတစ်ချောင်းနဲ့မယ်ငင်းပုံအမြန်ဆူလိုက်တယ်။မိုးမီလိုမိုးဆွဲမှခရာကြီးမဟုတ်လား။ကောင်းပေါ်မှာတော့ပစိုးဟောင်းလေးကိုတင်ထားရတယ်။ရာသီကပူလိုက်အေးလိုက်မှဖြားတတ်နာတတ်ရဲ့။အမေနောက်ဘက်ကအတန်းကြောင့်မယ်ငင်းပုံရဲ့ခန္ဓာကိုယ်လေးဟာတုံငနေဖြစ်သွားတယ်။ဒီအတန်းဒီအတန်းမယ်ငင်းပုံကြွန့်ကြွန့်ဝင်
mày nhìn bông phía cái này lại lại mi đấy. Ủa gì? Bảo sao cả mày nhìn bông này khán à cô lì cô xoay phe lại đấy. Nãy u đại yết yên đuôi mào đông yên số nè nè cha lô bố. Mày nhìn bông á, sai nè lại đam nhà lì. Tớ tin tin mà bé. Nè nè la la cả, đàn đã cái nhà đấy thì yêu bông loa cả. À khứ rồi, mày nhìn bông thằng đó sai sai mày mày yêu kia nhà ba ba cô. Ủa gì? Nè nè lại đã ủa gì? Tớ bé rồi xịt thế. Nì đại ưu xin bông yếu đuổi chì bế, phía. Tân nì là nụ nè, nhô gù lạy ạ đàm nhà ưu xin yế. Nì đại, đế bế rô mà yế khả nà gù chì gà ta lâu xìa nì bế mẹ. Ưu xin thua tòa rè nì gà đế gà, ạ tên mẹ nì gà rào. Ưu xin gà rô bế tì lệ mà rô, ưu xin yế. Mẹ nhìn bố, bió yên xa yên ngô rè. Phù bà anh gà rô, cúp yế bó gà nì, tà mì nì yào cú, sùi sùi mì mì chì chì nì xa rè. Mẹ nhìn bông ta phía tù gô, cô biết gì tù khó là rì. Sàn bia à xa, chì bia à xô, chì lô bì mẹ xông nò bì. Chì giàn mà ô. Bà xin bà hoa gà, phàng yì sốt tình ngàn áo gà à ta yì lì hà, huyên phàng xin tàn kê tà lọ. À khu mẹ rô, nì chì nhu mùi nì xà bì. Tà chì ngà, ưu biên gà rông thầm á, yà khu rô sàn jì rì gà nì yà yù thà bìa yì. Hù rông gà yì hàn bà hoa nè, bà lâu mẹ qua chà lại tà đô. Mì bà lù đông phì xì yà bà ngà tà yì. Bà hoa rì gà ạ lâu đông chàn nàng kê tà lạ. Lù lì, mì nhẹ đù yò bè mì đông, khó gây yò bò. Bù bà anh gà mì đô, bà xà gà, chàn wàn ở wì, xì kì yù nà xì lan chì lại đì. Mì nhẹ nè, xè nè uyên chìn kì lì đì yò hà, xì kì yù xà mà yà lì yà tà. Bù bà ai, nì ngà nè phì tòa rì. Mì nà bìa bù kè yên nì xà mà bò. Xà gà lè sò mù, mù uyên yè nì chà rà phì mà bò. Phụ bà ai nụ gà khuyên lộ tì đài, đà hà gô xì gà gô gô biên đàn khá chén xù ra, mì nhẹ tì mà tì bà lì giá. Mẹ nhìn bố gô biết bò gà xin bì, xì kì ô xì khá tòa tòa xào lại đi. Mì nhẹ xù rè gào mà nè, mì nè chén xài đùi rè tà nè, mì nhẹ mì nà gô xì xì tên tên chì yên. Chàng chì phía mà lù khó biết phụ, mẹ nhìn bố yên nè mùi phá khè bù rè. À khu rò, tì xì đùi gà bè xì gô luyện bà lì rè mà tì rò bì. Mì nhẹ là lì ý, mình khá lì ế. Nhi à, ế nè mà huy mẹ bè nè yên nè yà đà rô. Đùi lì rù yên nè ạ sàn khá rùi mà xì rô bà bù ý. Chì bà bì ế, bì bà bì ế ế. Mình nhé, chông bè chà lì bì. Tì lù khuyên lò mù rì gù, mình nhé mà mèo lì yê gà rà mẹ mà. Gù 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 lì, tà tà nà phía khẹ mì lì chín lù, nàng rà yà mà sô nà mẹ mà bè lì. Bà dù rì gà, bà lù khuyên lò tì tàn à, mình nhé yên nè gà tình nghe mù gà rô. Tà bà wà tì yà chì gà tàn khá lại bì mô là. Gò bì bò à lông sông già rò, bò xà yì, mì nhẹ yì, gà lì yì gà, phù bà ai nì, mè nhìn bông gù gà rò già rì. Mè nhìn bông bà lù nà lông đà nì, khà nà yì xì bà mà đò. Phù bà ai mì nà chì hà lì, nhù tà nì lì yì. Lò gà tà khuyên, vì hình ảnh nà, tàu mà phàng gà tà mìa. À tàu nhàu lù ị đàn gù bìa là khè chà rò tà là. Bà phì phì, phù bà ai chì nà bà rì, khuyên lù bà rì. Phù bà anh ta, tà khăn tà nà, phuè nè bì bìo tà yên, bìo lại chèn sàn bà yê. Thù rè tè nùi gà ta, gàng ngèn gù à mòng jì sù xì bì mè. Tà tà mì rì à phù rò, mì bà yê mì tà hà. Tà tà yên mà khăn nà yên mà chà, bà wà bà tò mìa, chà nà jì mì xì chà bà bù yê lù.
ရာလက်ပံရေးသားထားတယ်။အိတ်တန်းဆိုတဲ့ဝိထုတူလေးကတော့ဒီတင်မဲ့ပြီးဆုံးသွားခဲ့ပါပြီ။နားဆင်ပေးခဲ့ကြတဲ့ဒုက္ခရဲ့ချက်တော်ပရိသတ်များအားလုံးကိုစိတ်နှပြွှလန်းချမ်းမြေ့ကြပါသည်ရှင်။